အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မေသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မေသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစံစာနေကိုရဲ့2024ခုနှစ်လပိုင်းဩဂုတ်လအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးနားမစင်ပြီးမှကျွန်တော်တို့ရဲ့မေသိင်္ဂါ channel ကို subscribe နေရတယ်ဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်အခုဆက်လက်ပြီးတော့ဆရာကြီးစံစာနေကိုဟောစံကြီးကိုဆက်လက်ကြည့်ရှုနားစင်အားပေးသွားကြပါခင်ဗျာတနေ့တွေနေကိုသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လအတိုက်ခံနောက်ဆက်လေးတွေကြားရရထိုးပေါက်ပြီးမှကိုလိုပြည့်စုံနိုင်မယ်မူလစီစဉ်ထားတာတစ်မျိုးလက်တွေ့ဆောင်ရတာတစ်မျိုးဖြစ်မယ်ပေါ်ပေါက်လာတဲ့ခြေနေကိုတောင်းချပြီးမှအလိုရှိရာကိစ္စတွေကိုလှုပ်တာပို့ပြီးတော့အဆင်ပြေမယ်တပားသူပေါ်ယုံပြီးလွှဲပြီးလှုပ်တဲ့လူတွေကိုရှောင်ရမယ်တရက်နေ့ကတော့အနောက်ရှေ့တိုက်ခံများတဲ့နေ့တစ်ခုဖြစ်တယ်။နေ့ရက်နေ့မှာပေါ်လာတဲ့ကြံကြံတွေကိုလက်တွေ့သုံးချပါ။သုံးရက်နေ့မှာရပိုင်ခွင့်တွေပြန်လဲတောင်းဆိုနိုင်တယ်။ပြတ်နေတဲ့လမ်းကြောင်းတွေလည်းပြန်လဲချိတ်ဆက်ရကောင်းတယ်။လေးရက်နေ့မှာအလုတ်ကြံစီမံချက်မှန်သမျှရှေ့တိုးလို့တော့အောင်မြင်နိုင်တယ်။ငါးရက်နေ့ဟာအတိုက်ခံတွေကြတဲ့ထိုးဖောက်ပြီးအောင်မြင်နိုင်တယ်။ဒါပေမဲ့ငါးရက်နေ့ဟာမဟာရဲ့ကျမ်းတဲ့ငါးဘောတပြိုင်တည်းထဲကျနေတော့မတော်တဆန်နဲ့သိသတိထားရတယ်အဲ့ဒီနေ့မှာအနောက်တောင်ရက်ကိုသွားစဉ်အနည်းရှိတတ်တယ်မနေ့9နိုင်နဲ့10နိုင်ခွဲကြအသွာလာကျူးဆက်ရမှာပေါ့6ရက်နေ့မှာတော့ဆာရက်ဆာနဲ့လက်မမထိုးရဘူးအာမမခံရဘူးငွေမချိအောင်ဆုံးတတ်တယ်9ရက်နေ့ကတော့အလုံးစုံစင်ပြေမယ်ကိုယ့်ကိုကူညီသူပေါ်နိုင်တယ်အခက်ခဲအလုံးကိုကျော်ဖြတ်ပြီးတော့ဘဝတိုးတက်မှုကိုရရှိနိုင်တယ်ကြာသာပတိနေ့သောကြံနေ့စနေနေ့မွေးသူတွေနဲ့တွဲလို့တဲ့လူတွေကထူးထူးခြားခြားအောင်မြင်မယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေနဲ့တွဲလို့တဲ့လူတွေကတပတ်အတွင်းစိတ်နှောက်ရှည်တွေများပြီးတော့အခက်ခဲကြုံရင်ဒနင်္ဂနွေနေ့ဒနင်္လာနေ့မွေးသူတွေနဲ့တိုင်းပြည်အကြံဉာဏ်ရယူပြီးရှေ့တွန်းလို့ရအောင်မြင်နိုင်ပါတယ်။နံပါတ်369ကနန်းနေ့အချိုးပြေးတယ်။အနီအောင်ချက်သွေးအောင်ပန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများရှေ့တွန်းဆောင်ရွက်ရင်သူတို့ကြကြအောင်မြင်နိုင်ပါလေအနီအောင်ပန်းဝင်လေးတွေကိုနေပြေးထားပါဖျားကတ်လူပါတို့ရဆူတောင်းပါဒီကာလအတွင်းကောင်းခြင်းကံတွေကိုဆောင်ခြင်းပေးပါလိမ့်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လအောင်မြင်မှုတွေရှိတယ်ရည်မှန်းချက်အစ်စ်တွေဆောင်ရွက်နိုင်တယ်အတိုက်ခံအားလုံးကိုကျော်လွှားနိုင်တယ်အခက်ခဲကြတာထိုးပေါက်တိုးတက်မယ်ဆုံးဖြတ်ချက်မှန်မယ်ဥတီကျက်စစ်တွေလက်တွေ့ကောင်းတဲ့ဖော်နိုင်တယ်နေရာဝင်းကျင်တွေမှာကောင်းသောပြောင်းလဲဖြစ်လာမယ်ပေါ်ပေါက်လာတဲ့ခွေရည်စစ်တွေကကိုယ့်အတွက်အမှန်တကယ်ချိုးပေးလိမ့်မယ်တရက်နေ့ကဇာတ်နိုင်အောင်ဆောင်းနှဲမြောက်ပြီးလှုပ်တိုင်းချိုးပေးတဲ့နေ့တစ်ခုဖြစ်တယ်နေ့ရက်နေ့မှာရပိုင်ခွင့်တွေတောင်းဆိုခြင်းနဲ့အရဝေးနဲ့ဆက်ဆက်ခြင်းတွေချိုးပေးတယ်သုံးရက်နေ့မေကောင်းဆွေကောင်းထောက်ကူရခြင်းဒုက္ခိစ္စစီးပွားကိစ္စဆောင်ရွက်အောင်မြင်ခြင်းနှင့်ရှိ၄ရက်နေ့ကအတတ်ပညာဉာဏ်ပညာကိုသုံးချပြီးတိုးတက်မယ်ချဲ့ထွင်လိုက်တဲ့လူတွေထူးထူးခြားခြားတိုးတက်မယ်၅ရက်နေ့ကဉာဏ်များမယ်တိုက်ခတ်များမယ်ပဋိပက္ခတွေဖြစ်တတ်တယ်မတော်တဆမြင်ရှိတတ်တယ်အနောက်တောင်ရက်ကိုဒီသွားစဉ်နေ့ရှိတတ်ပါတယ်မနေ့9နိုင်နဲ့10နိုင်ခွဲကြသွားလာကျူဆိုင်ရမယ်အနေထားရှိတယ်6ရက်နေ့ကတော့အလုံးစုံကံကောင်းခြင်းနဲ့အစီပြေခြင်းတွေရှိတယ်။ကောင်းစီကောင်းရှုပြုရင်လည်းလူနဲ့ချစ်ခင်ခြင်းကျက်စီတိုးခြင်းကြောင့်ပဲ။ခொနည်းနေ့အထူးကံကောင်းတဲ့နေ့ဖြစ်တယ်။ရည်မှန်းထားသည့်တို့ကိုလက်တွေ့ကောင်းတဲ့ပေါ်နိုင်တဲ့အရာဝေးနဲ့ဆက်ဆက်ပြီးဆောင်ရွက်တဲ့ကိစ္စကြိုးပေးမယ်။ကောင်းစီကောင်းရှုပြုဖို့အတွက်အမြဲတမ်းကောင်းတဲ့မင်္ဂလာရှိသောနေ့မြတ်တစ်ခုဖြစ်ပါလေ။တပတ်တာကာလအတွင်းမှာတနင်္လာနေ့အင်္ဂါနေ့ပုထုနေ့မွေးသူတွေကိုကောင်းကျိုးပေးတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ရှည်လေးတွေရှိတတ်တယ်။တင့်ငါကိုကနန်းနေ့အကျိုးပေးပါတယ်။အဝါရောင်လေမောရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စလေးတွေဆောင်ရွက်ပါအလုံးစုံစင်ပြေသွားမယ်။အဝါရောင်ပန်းဝင်လေးတွေဖျားကတ်လူပြီးတော့လောရဆူတောင်းရင်စုတောင်းပြည့်မဲ့ကာလဖြစ်ပါတယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လတော်အတွက်မှာ
ဝေကြီးကံကောင်းခြင်းအလုချာစီအောင်မြင်ခြင်းဘဝတွေ့တဲ့ခြင်းအခက်အခဲအလုံးကိုကြော်လွှား၍လူရဆန္ဒပြည့်မြတ်ပြည့်စုံခြင်းမြင့်မြတ်ခြင်းနဲ့ကောင်းသောစိတ်နဲ့လောကီခြင်းတို့ရှိသူတွေနဲ့တွေ့ခြင်းကောင်းသောသူများထံမှထောက်ကူရခြင်းများရှိတဲ့အပြင်ပြည့်ရသူတွေမှာထူးထူးခြားခြားစံပွင့်မယ်ပုံမှန်နဲ့ပို့ပြီးတော့ဝေကြီးကိစ္စအောင်မြင်မှုကိစ္စတွေဖန်တီးနိုင်တယ်ကာလအတကြာဆိုင်ငံ့ထားတဲ့လူတွေကိုထိုးဖောက်လောကီနိုင်တယ်ကောင်းသောသတိစကားကောင်းသောကြောင်းရာတွေကိုရရှိနိုင်ပါလေတရက်နေ့မှာရာရာစီပြေသောနေထားနဲ့တွတ်တက်ခြင်းကြောင့်ပဲနှစ်ရက်နေ့ကတော့စိတ်နှောက်ရှင်များခြင်းအတိုက်ခံများခြင်းကြောင့်ပဲသုံးရက်နေ့ကတော့အရာရာပြေပြေလည်လည်နဲ့အစဉ်ပြေပြေဖန်နည်းနိုင်ခြင်းကိုကြောင့်ပဲလေးရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းနဲ့တွတ်တက်ခြင်းကိုကြောင့်ငါးရက်နေ့ကအလုံးစည်းပွားတွတ်တက်မယ်မတော်တဆညင်ကိုတော့ကျူဆိုင်ရမယ်အနောက်တော်ရက်ကိုတည်သွားစရာညဖြစ်တတ်တယ်ဘယ်နဲ့ကိုးနိုင်တဲ့ဇန်နိုင်ခွဲအတွင်းသတိထားမှာပေါ့6ရက်နေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုကြောင်း9ရက်နေ့မှာရံများမယ်မနာလိုသူပေါ်မယ်အတိုင်းခံလေးတွေနဲ့ထိတိုက်တွေ့တတ်ပါလေတနင်္လာနေ့အင်္ဂါနေ့ပုံထုနေ့မွေးတဲ့သူတွေနဲ့ပူပေါင်းပြီးတော့လှုပ်တဲ့လှုပ်တဲ့အဆင်ပြေတယ်တနင်္ဂနွေနေ့သောကြံနေ့မွေးသူတွေကိုယ်ကိုဒုက္ခပေးတတ်ပါလေ။ရှစ်ခုံကိုကနန်းနေ့ကြိုးပြီးတဲ့အနဲ့ရောင်ပြာရင်ရောင်နဲ့ပြာရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်နိုင်တယ်။ဒီကာလအတွင်းမှာဩဂုတ်လ6ရက်နေ့9ရက်နေ့တွေဟာခေါင်းစည်းခေါင်းစုံပြုဖို့အတွက်မင်္ဂလာရှိတဲ့ရက်တွေဖြစ်တဲ့အဲ့ဒီနေ့တွေက20ရာနှစ်ကိုရွေးပြီးတော့ခေါင်းစည်းခေါင်းစုံပြုရင်တော့ထူးခြားတဲ့ကံနဲ့နတ်ချစ်ခင်ချင်းလူချစ်ခင်ချင်းအခက်အခဲဖြစ်ရှင်းနိုင်ခြင်းတွေကိုကြောင်းမယ်။အညာဆိုးကင်းမှုအတွက်ကိုယ်အိမ်မှာသုံးနေတဲ့ခြေသုပ်ဘွားအဟောင်းတစ်ခုရှာဖွေဆွံ့ပြစ်လိုက်ပါ။ယေရှုတင်ပါလေ။ပုံထုနေပွဲသူအားလုံးမင်္ဂလာပါ။2024ဩဂုတ်လ10ရက်နေ့ရက်နေ့ခொနည်းနေ့တော်တွေမှာအပြောင်းလဲတဲ့တိုးတက်မှုလမ်းကြောင်းသစ်ပေါ်မှာရောက်ရှိတယ်။စီမံထားခြင်းမရှိဘဲရုတ်ချီလှုပ်လိုက်တဲ့ဒုက္ခထူးခြားတဲ့အောင်မြင်မှုကိုရနိုင်မယ်။စူဆောင်းမယ်လို့သတ်မှတ်ထားတဲ့ငွေကြေးတွေအကုန်သုံးဆွဲပြရလိမ့်မယ်။ငွေလက်ထဲမှာပြတ်သွားပြီးစိတ်အနှောင့်အယှက်တွေစိတ်သောကတွေရောက်နေစေငွေဝင်လန်းတွေပြန်ပေါ်လာလိမ့်မယ်။ကိုယ်ကိစ္စတဲ့သူတစ်ပါးကိစ္စတွေကိုလိုင်းလံဆောင်ရွက်ရင်းအချိန်ကုန်လူပန်းစိတ်ပန်းဖြစ်ပြီးတော့သူများချောင်းကိုမှရံများခြင်းရံမှုခံရခြင်းတွေထိတော်ချုံနိုင်တယ်။တရက်နေ့မှာပြဿနာခက်ခဲတွေကြားတွေထိုးပေါ်ပြီးမှတိုးတက်ဖို့ရမယ်။နှစ်ရက်နေ့ကတော့ရံများနေတာပဲအထင်လွဲခံရမယ်။ဘလို့ကောင်းအောင်လုပ်လို့ကိုယ့်ဘာမှဘယ်သူမှအကောင်းမမြင်ဘူး။သုံးရက်နေ့အထူးကံတက်လာမယ်။အရာရာအဆင်ပြေမယ်။မိကောင်းဆွေကောင်းထောက်ကူရမယ်ရသူပင်လျင်ကိုနဲ့မိဆွေဖြစ်နိုင်တယ်လေးရက်နေ့မှာပြောင်းလဲခြင်းရဲ့အနစ်သာရကိုကြော်မယ်အတိုက်ခံတရားလုံးကိုကြော်ပြီးတိုးတက်မယ်အင်ပဒံသက်ကြီးတဲ့သူဒုထာနေကောင်းတော့ထောက်ကူရနိုင်မယ်၅ရက်နေ့မှာဝေးကြီးကတ်ကောင်းမယ်လက်ပွင့်မယ်လူပပြည့်မယ်ဒါပေမဲ့အနောက်တောင်ရက်ကိုတည်သောစဉ်အနေရှိတတ်တယ်မနဲ့ကိုးနိုင်နေစေတန်ခွဲအတွင်းသတိထားရမယ်၆ရက်နေ့အဲ့ဒီမှာခေါင်းလျှော်လိုက်ရင်ထူးခြားတဲ့ကံတိုးတက်ခြင်းနဲ့အောင်မြင်မှုကိုရရှိနိုင်တယ်။လူနဲ့ချစ်ခင်ခြင်းကိုရမယ်။ခုနှစ်ရက်နေ့အဲ့ဒီနေ့ကတော့မိမိရဲ့စပင်စတိုင်ပုံစံကိုပြောင်းလိုက်ရင်တမန်နဲ့မတူတဲ့စမ်းဖွင့်ခြင်းတွေရလာနိုင်မယ်။ပြီးတော့အဲ့ဒီနေ့ကလည်းအရဝေးနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့ဂျိုးပေးမယ်။ကံကြမ္မာလွှမ်းမိုနေတယ်။တနင်္လာနေ့သောကြနေ့စနေနေ့ဝေးသူတွေတပတ်တွင်ဂျိုးပေးမယ်။တနင်္ဂနွေဗုဒ္ဓနေ့မွေးသူများကြောင့်စိတ်ရှုပ်မယ်အညံ့ကြုံမယ်ခက်ခဲရှိမယ်တလေးကိုကနန်းနေကြိုးပေးတယ်အညိုရောင်အပြာရောင်မိခိုးရောင်တို့ကိုဝှက်ပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါပြစ်ထားတဲ့မသုံးတော့တဲ့ပိုက်ဆံရေးအဟောင်းတစ်ခုယူပြီးသုံးလိုက်ပါထူးခြားစွာငွေကြေးကံတွေကောင်းလာပါမယ်ကျေးဇူးတင်ပါတယ်ဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ10ရက်ကနေ9ရက်နေ့အတော်အတွင်းမှာရပိုင်ခွင့်တွေလက်ဝဲပြန်ရခြင်း
အကျံစီရွယ်ချက်အောင်မြင်ခြင်းဘဝတို့တဲ့ခြင်းတွေကြောင့်ပဲခီးသွားရေးချိုးရှိမယ်ရှင်မန်းချက်အောင်မြင်မယ်အပြန်ဆိုင်ချာတို့တဲ့မယ်အပြောင်းရွှေ့လှုပ်ခြင်းဒီချိန်လှုပ်လို့ကောင်းတဲ့နေသားရှိမယ်ပြတ်နေတဲ့ဆက်သွယ်တွေပြန်လဲချိတ်ဆက်လို့ရတယ်ဝေးကြီးကိစ္စပြောဆိုမှုတွေအောင်မြင်သွားမယ်ခက်နေပြီလို့ထင်တဲ့ကိစ္စလို့ချောချောမောမောဒုက္ခဆင်ပြေခြင်းကိုတရက်နေ့ကနေစချုံမယ်နှစ်ရက်နေ့မှာရှင်ပြန်မှုတွေအောင်မြင်ခြင်းနဲ့အလုတ်ကိစ္စဘဝကိစ္စတိုးတက်ခြင်းကြောင့်ပဲ၃ရက်နေမှာအလုတ်ရှာခြင်းအလုတ်လျှောက်ခြင်းအလုတ်ကိစ္စပြောဆိုခြင်းတွေအစဉ်ပြေမယ်၄ရက်နေမှာအထင်မှားမှုပြဿနာတစ်ခုဖြေရှင်းရမယ်နောက်ယံပတိပကဖြစ်တတ်တယ်၅ရက်နေမှာအလုံးစုံကံကောင်းမယ်အသွားလာနေတဲ့ကျူးဆက်ရမယ်မတော်တဆနေရှိတတ်တယ်အဲ့ဒီနေ့ဟာမဟာယကျောင်းငကဘောရောတပြိုင်တည်းပေါ်တာအနောက်တောင်ရက်ကိုသွားစဉ်အရင်ရှိမှာပဲအဲ့သတိထားမယ်။နောက်မနေ့ကိုးနိုင်တဲ့ဆယ်နိုင်ခွဲအတွင်းမှာအထူးသတိရှိရမယ်ဖြစ်ရင်အချိန်မှဖြစ်မှာ6ရက်နေကြတော့အရာရာဆင်ပြေသွားပြန်ရောမိကောင်းဆွေကောင်းထောက်ကူရမယ်ငွေကြေးကံလုပ်ငန်းကတိုးတက်ခြင်းတွေရှိမယ်9ရက်နေမှာအရာဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့ကြိုးပင်းမယ်ဒီကံလာတွေအဲ့ဒီ6ရက်နေ9ရက်နေတွေဟာခေါင်းစည်းကောင်းလျှော်မင်္ဂလာရှိသောနေ့တွေအဲ့နေ့တွေနှစ်သက်ရနှစ်ကိုရွေးပြီးတော့ခေါင်းစည်းကောင်းလျှော်ပြုပါစပင်းပုံသဏ္ဍာန်ပြောင်းလိုက်ပါထူကြသွားနေမယ်တနင်္ဂနွေနေ့စောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့ကြာသာပတင်းနေ့မွေးသူတွေဒုက္ခပေးတယ်နှစ်ခုကိုကနံအဆုံးပြုပါအဖြူအစိမ့်မိခိုးရောင်တို့သုံးပါအဖြူရောင်ပန်းပွင့်ဖျားတင်လိုရာဆန္ဒပြုဆူတောင်းပြည့်မယ်ယေရှုတည်ပါလေစောက်ကြနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ1ရက်နေ့ကနေ9ရက်နေ့တော်တွင်မှာမိမိစိတ်ဆန္ဒတို့ကိုပူဇော်ပေးလို့မရအောင်အာနာတွေယုံတွေတတ်တဲ့သဘာဝကြောင့်ငွေကြေးလက်လွန်တတ်တဲ့တစုထိုးလို့တတ်တဲ့သဘာဝကြောင့်အမှားရွေးနေရှိတတ်တဲ့စိတ်မြန်လက်မြန်ပြောဆိုခြင်းခေါင်းမှာတစုထိုးလို့ခြင်းတွေကိုလျှော့ရမယ်အရဝင်းနဲ့ဆက်ဆက်မှုတွေကတော့ကောင်းကျိုးပေးနေတယ်ဝေကြီးရေးပေးယူကိစ္စတွေဆုံးဖြတ်ချက်ချကနေနှစ်ချိန်မကစဉ်းစားပြီးမှဆုံးဖြတ်ပါတရက်နေ့ကတော့ရန်တိုက်ခံနေတဲ့ရှင်ပြီးလောရတဲ့နေ့ဖြစ်တယ်။နှစ်ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြုံမယ်။သုံးရက်နေ့ကရပိုင်ခွင့်တွေလက်ဝဲပြန်ရခြင်းအပြောင်းလဲနဲ့တိုးတက်ခြင်းကိုကြုံမယ်။လေးရက်နေ့မှာအရာရာအဆင်ပြေမှုနဲ့လူရာဆန္ဒပြည့်စုံခြင်းကိုကြုံမယ်။ငါးရက်နေ့ကမတော်တဆနေရှိတတ်တယ်။အဲ့ဒီနေ့ကလည်းမဟာယကျမ်းနဲ့ငကဘောနဲ့တပြိုင်တည်းထဲကြရောက်တဲ့ရေမာပြောစာစော့ကစားခြင်းမဖြစ်ရဘူးရေကားမောင်းနေမှုကူဆက်ခက်ရမဖြစ်စေနဲ့အနည်းချီးတတ်တဲ့အနောက်တောင်ရောက်ကိုသွားစီအနည်းရှိတတ်တဲ့မနေ့ကိုးနိုင်တဲ့ဆယ်နိုင်ခွဲအတွင်းအသွားလာကူဆက်ရမယ်6ရက်နေ့ကထူးထူးခြားခြားကံမြင်ခြင်းနဲ့ပေါ်ပေါက်တဲ့အခွင့်အရေးတွေကိုသုံးချချိုးပေး9ရက်နေ့မှာရှားပိုင်ခွင့်နဲ့လက်ဝဲပြန်လည်ရရှိအချိုးပေးခြင်းကိုကြုံနိုင်တယ်ဒီရက်အတွင်း6ရက်နေ့နဲ့9ရက်နေ့တွေဟာကောင်းစည်းမင်္ဂလာရက်ကောင်းရက်မြတ်တွေဖြစ်တဲ့ကောင်းစည်းကောင်းလျှော်နှစ်သက်ရာရက်မှာရွေးချယ်လုပ်ပါလူနှက်ချစ်ခင်ခြင်းကိုရရှိပါလိမ့်မယ်။ဇာသပတိနေဗုဒ္ဓနေစောက်ချာနေမွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေအင်္ဂါနေမွေးသူများကြောင့်စိတ်အနှောင့်အယှက်ဖြစ်တတ်ပါလေ။ငါးခွန်ကိုကနန်းနေအကျိုးပေးတယ်။အစိမ်းရောင်ဖြူရောင်မိခွန်ရောင်တို့ကိုတောင်းပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါအိမ်မှာရှိနေတဲ့ကော်ဘူးကော်ခွက်အဟောင်းတွေရှာဖွေစွန့်ပြစ်ပါအညံခင်ပြီးကောင်းခြင်းကံတွေရလာပါမယ်ယေရှုတင်ပါလေစနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂုတ်လ1ရက်နေ့ကနေ9ရက်နေ့တော်တွင်မှာပြောင်းလဲခြင်းနဲ့တိုးတက်ခြင်းတွေကိုဖန်တီးနိုင်တယ်ရှင်မန်းချက်စစ်တွေကိုကောင်းထဲပေါ်နိုင်တယ်ရတတ်တဲ့လူတွေကိုစတင်ပြန်လဲဆောင်ရွက်နိုင်တယ်အင်ချမ်းမြေကိစ္စစကားပြောဆင်မှုအောင်မြင်မယ်လူမျိုးခွဲကာပြားဆက်တဲ့သူတွေချိုးပေးမယ်အမျိုးသမီးချင်းချင်းမနာလိုမှုတွေကိုမိန်းကလေးတွေခြုံတတ်တယ်ငွေကြေးကိစ္စတွေမှာတော့ကိုပြောသမျှဆင်ပြေမယ်ငွေတော့မချင်းနဲ့ဆုံးသွားတတ်တယ်အာမခံခြင်းတာဝန်ယူခြင်းလုံးဝမလုပ်ရအောင်အတိုက်ခံတွေခြုံပြီးဆင်ပြေသွားမှာတရက်နေ့အခက်ခဲခြုံမယ်ပြီးမှလူရှိရပြင်ဆောင်မယ်ဝေကြီးကကောင်းခြင်းကိုကြုံမယ်။နှစ်ရက်နေ့ကတော့အလုံးစုံကံမြင့်ခြင်းနဲ့ဘဝတိုးတက်ခြင်းတွေအတွက်ဖန်တီးနိုင်တဲ့အနေအထားနဲ့တိုးတက်တဲ့ကံကိုကြုံမယ်။သုံးရက်နေ့မှာ
အမျိုးသမီးအသက်ကြီးသူမျိုးသမီးရနေကိုကူညီတတ်တာရှိမယ်အမေဘက်ကအမျိုးတွေကိုကူညီတတ်တယ်လေးရက်နေ့မှာအခက်အခဲနှစ်မျိုးဖြည့်ရှင်းစင်ပြေမယ်ရန်အားလုံးကျော်လွှားနိုင်မယ်ဝင်ချေးအကုန်ကြများမယ်ငါးရက်နေ့မှာမတော်တဆထိခိုက်မှုကနေကယူဆိုင်ပါရှင်အန်ရဲ့ရှင်အန်ရဲ့ကယူဆိုင်ပါခက်ရပတိဖက်ကမဖြစ်ပါစေနဲ့အနောက်တောင်ရောက်ကုန်တည်သွားစေအန်ရဲ့ရှိတတ်ပါလေမနေ့9နိုင်နဲ့10နိုင်ခွဲအတွင်းမှာသွားလာကယူဆိုင်ရပါမယ်6ရက်နေ့မှာတော့လိုရာဆန္ဒရှိသူတို့ကိုရှေ့တို့လောက်ပါထူးခြားတဲ့အောင်မြင်မှုကိုရမယ်9ရက်နေ့မှာအရဝင်းနဲ့ဆက်ဆက်ပြီးတော့မိမိလိုလားချက်နဲ့ဘဝတိုးတက်မှုတွေကိုရှေ့တို့လောက်ကန်အောင်မြင်မှုတွေဆက်တိုက်ရရှိသွားမယ်အနေထားကိုကြွားမှာဖြစ်ပါနဲ့ကြာသာပတိနဲ့ဗုဒ္ဓနဲ့စနေနေ့မွေးသူတွေကောင်းမျိုးပေးတယ်တနေ့ကတွေတဲလာမွေးသူများကြောင့်စိတ်နှောက်ရှက်ဖြစ်တတ်တယ်ဒီကံလာတွေ6ရက်နေ့နဲ့9ရက်နေ့တွေဟာကောင်းစည်မင်္ဂလာရက်ကောင်းတွေဖြစ်တယ်။အဲ့ဒီဒီမှာကောင်းစည်ကောင်းလျှော်ပြုရင်အလူနတ်ချစ်ခင်ခြင်းကိုကြောင်းမယ်။အလုတ်ကိစ္စကြံစီကိစ္စတွေလုပ်တဲ့အခါမှာအပြာချင်းရောင်ပြီးကိုရောက်နှက်ပြောင်တို့ကိုပါသုံးဆွဲနိုင်ပါလေ။ဒိန်နီးပါးမှာရှိတဲ့ကလေးငယ်တွေကိုလည်းချိုးချင်းစကြာလုံးကြွေးခြင်းဖြင့်ကောင်းခြင်းကံကြမ္မာများကိုတိဆောက်ရယူနိုင်ပါလေ။ယေရှုတင်ပါလေ။